အပြေအခုလက်တလောကဒီဆောင်းဝဲပြပြချင်းဆိုတော့မွေးနေ့အရင်လောက်ထားတယ်မွေးနေ့ပြီးတော့အခုဒီနေ့ဆာပြေရှူတင်နေလက်ခံထားတယ်ညီမ10ရက်ကျော်အထိရှူတင်နေအပြေလို့ပြောရမယ်ကျွန်မအားလည်းတည့်ရနေရပေါ့အခုဒီ show ပွဲရှောက်ဖို့လည်းရှိရဲကိုရှက်ဒရာရဲ့ drama ပေါ့နော်အဲ့ဒါ9ရက်နေ့ဒီ Amara Bay မှာလာပြီအဲ့မှာလည်းရှောက်ဖို့ရှိရဲနောက်ပြီးတော့6ရက်နေ့မှာလည်း commission တစ်ခုအဲ6ရက်နေ့ကတခု commercial က9ရက်နေ့ကလည်းတခုဖြစ်မယ်ဒါပေမဲ့အဲ့9ရက်နေ့ကို6ရက်နေ့ပြောင်းလဲ6 9ရက်ပြီးတော့10ရက်နေ့မှာလည်းညီမဒီ Everless ကလေ brand ambassador ညီမဖြစ်ထားတာဒါပေမဲ့သူတို့ announce မလုပ်ရသေးဘူးအဲ့ဒီဟာတော့ကလည်းညီမ photoshoot ရှိမယ်ပြီးအဲ့နေ့မှာလည်းဟိုညဘက်မှာဘယ်လိုပြောမလဲ red carpet over seeing အဲ့ဒါလည်းတက်ဖို့ရှိပါတယ်ပြီးတော့ညီမဝတ်စုံ shooting နေလည်းရှိရဲနောက်ပြီးတော့ညီမပို့ရတဲ့အဲကျောင်းရိုင်းလေးရိုက်ဖို့ရှိတယ်ဒါပေမဲ့ပိုးတဲ့တိုက်တော့ကတော့ဟိုရက်မပေးရသေးပါဘူးဟုတ်အဲပြီးအသက်20ကလွန်ခဲ့တဲ့ဘယ်နဲ့အခုက3ရက်ဆိုတော့လွန်ခဲ့တဲ့3ရက်ကပေါ့နော်ရက်30စက်တင်ဘာ30အပြည့်အသက်20ပြည့်သွားတာပါပေါ့နော်ကိုကိုကိုအသက်ကြီးလို့ကြီးလာတော့တိကိုကြီးဒီ16မိနစ်လောက်ချင်းတော့ဆိုးလို့ကောင်းတော့အိမ်ပေါ့အဲအသက်20ပြည့်နေမှာတော့ညီမညီမတက်နိုင်တဲ့အနုပညာညီမဆုထားရပေါ့နော်အနုပညာကြီးနဲ့ဟောလောက်ခဲ့ပါလေပရိတ်တက်လောက်ခဲ့ပါရဲ့နောက်ပြီးတော့ဒီနေ့ကတော့အဖေနဲ့အမေနဲ့အတူတူမဖြတ်သန်းရပါမယ်ညီမလေးကတော့လာပြီးအားဖြည့်ပေးပါရဲ့ဘာနဲ့မမနေမလေးအလုပ်တွေရရှုံနေတော့သူတို့မလာနိုင်ဘူးအဲ့တော့ဒီနေ့ကတော့ညီမတငယ်ချင်းလေးရဲ့ပြီးတော့ညီမရဲ့နဲ့ပဲညီမဖြတ်သန်းခဲ့ပါရဲ့ဟုတ်ပီတီကအရင်နှစ်ကထက်လည်းညီမ10စားလောက်ဖြစ်တယ်။ဘာလို့လဲဆိုတော့ညီအရင်နှစ်ကလည်းမဖြစ်ဘူးတော့မဟုတ်ဘူးဖြစ်တယ်။ဒါပေမဲ့ညီမအရင်နှစ်ကကျတော့မိဘအာကိုပေါ့နော်။မိဘအာကိုဆိုတော့အခုချိန်ကြီးလည်းအာကိုနေရတော့မှပဲ။ဒါပေမဲ့မိဘအာကိုဆိုအရင်နှစ်ကအစာဆုံးကအစာကိုကမသိမမကိုကလည်းလှုပ်ရှုံနေရဆိုမမကအင်းသမီးဒီနေ့ဒီမှလှူထားမယ်။ဒီနေ့ဒီမှလှူမယ်ဒီမှလှူမယ်ဒီမှလှူမယ်ပဲ။ပြောပြောအရာပဲအကုန်အစာဆုံးလိုက်ပြီးတော့3ရက်လောက်ကြိုလာပြီးစီစဉ်သွားဆိုတော့ဒါပေမဲ့ဒီနှစ်ကတော့ကိုလည်းတည်သွားတယ်ပေါ့နော်။ဘလောက်ပင်မန်းနေဘလောက်ပင်မန်းနေဆိုလို့ပင်မန်းတော့မဟုတ်ဘလောက်ကိုကိုယ်ရယ်လောက်ရတာဘလို့ဖြစ်တယ်ပြီးတော့လဲအဲတော့ပြလှူတော့လေကိုပစံလေးနဲ့ကိုစုထားရရတဲ့ပစံလေးနဲ့ပေါ့နော်စုထားပစံနဲ့ကိုတက်နိုင်တဲ့ဘက်ကနေပြီးတော့အော်ဒါငါရဲ့လူပညာကြီးလေးရဲ့နေလှူရပါလားဆိုရယ်စိတ်ကလေးရပေါ့နော်ညီမအရန်ပီတီဖြစ်တယ်ပြီးတော့16နှစ်လှူပြီးတော့ညီမစိတ်ထဲမှာဖြစ်တာနောက်နှစ်ကိုတော့ကိုပစံနဲ့ကိုစုပြီးလှူနိုင်အောင်ကြိုးစားမယ်ဆိုပြီးတော့အဲညီမတနေ့တန်ချခဲ့ပေါ့နော်အခုဒီနေ့ကတကယ်ပြည့်သွားပါပြီ။ဘယ်ကနေလုတဲ့ပုံမှာခံစားချက်ဆိုညီမလေးအရင်ကလေလှူရတဲ့နောက်ဝါသနာပါတယ်။ဒါပေမဲ့အဲ့လိုဟိုပေါ့နော်ဟိုညီမဒီကကိုယ့်ရဲ့ကိုချက်သွားမလှူနိုင်ပေမဲ့သူများရဲ့အဲ့လိုလာပြီးလှူခံတာတော့ပါလို့ဆိုတော့ညီမအမြဲထည့်ပြတယ်။ဒါပေမဲ့အဲ့ဒါတော့ဖော်ပြတိတ်တော့မဖော်ပြဖြစ်ဘူးပေါ့နော်။အဲဒါပေမဲ့ဒီတစ်ခေါက်ကတော့ကိုမွေးနေနေလည်းဖြစ်တယ်။အဲ့လိုလည်းဖြစ်တယ်။ပြီးတော့လည်းတကယ်အဲမိဘမဲ့ကလေးတွေကညီမတော့လှူဖြစ်တာဆိုတော့လေသူတို့အဲ့တော့ညီမအရင်တကယ်ငိုအောင်ငိုကျင်သွားတယ်ဘာလို့လဲဆိုတော့လေးရတာဝဲွာသူကဒီတိုင်းဆူတောင်းပေးဆူတောင်းပေးပြီး happy birthday ဆိုပြီးတော့လေညီမအရင်နှစ်ကဆိုမနစ်ကေတာမခွဲရအောင်အဲဒီနှစ်ကအဲသူကလည်းအဲ့လိုလေးဆိုပြီးရဲ့ပြီးတော့လေသူလေးရဲ့ဘဝလေးကလေးလေးကအရင်ချစ်ဖို့ကောင်းတယ်ပြီးတော့လေတကယ်ဘမဘောနောဘလိုပြောမလဲအပြစ်ကင်းတဲ့ကလေးပေါ့နော်အဲ့လိုမျိုးသူတို့တူရတော့ညီမစိတ်ထဲမှာတကယ်မကောင်းအဲညီမစဉ်းစားလိုက်တော့မွေးနေ့မဟုတ်လဲကိုလှူလိုက်ရင်လှူလိုက်တော့တကယ်လိုအပ်တဲ့နေရာကြီးပြောမိပါမယ်အကြောင်းနေဘဝရေးတိုင်းညီမလှူဖို့အတွက်ညီမစဉ်းစားလိုက်တယ်ပေါ့နော်အရင်ကညီမပီတိဖြစ်ပါတယ်အဲ့နေရာလှူလိုက်ရတဲ့အတွက်လည်းဟုတ်ဘယ်လောက်ရှိလဲဆိုတော့ nose ကလေးကိုပဲအယောက်68ယောက်လားမသိဘူးရှိရဲအဲပြီးတော့သူတို့ဟို3နှစ်ကနေပြီးတော့3နှစ်ကနေပြီးတော့10နှစ်တော်လကနေ10နဲ့ပေါ့နော်10နဲ့အတွင်းကကျတော့တို့ဟောလောက်ရှိတယ်ဒါပေမဲ့3နှစ်10နှစ်လို့သာပြောတာပါညီမထင်တယ်4နှစ်5နှစ်လေးများတယ်ပြီးတော့3နှစ်လေးလည်းရှိတယ်မရှိဘူးဒါပေမဲ့အဲ3နှစ်ကနေ10နှစ်ကကျတော့အယောက်40လောက်အဘအယောက်60 63ယောက်လား61ယောက်လားမသိဘူးပြီးတော့ကိုရည်လေးကတော့30ကျော်ပဲရှိတယ်ပေါ့နော်ပြီးတော့တခြားဖုန်ဖုန်နေတယ်ပေါ့နော်ညီမအခုမှညီမလည်းပေါ့နော်တကယ်တော့ညီမထောင်ချီပြီးလူကျင်တယ်ဒါပေမဲ့လည်းကိုတက်နိုင်သလားကိုစုထားရဲ့မော်ဘိုးလေးနဲ့ညီမလူဖြစ်တယ်ပေါ့နော်ဟုတ်မျိုးနဲ့လန်ဝေလာဆိုညီမအခုတာဂီတာမှာနေရဆိုတော့ညီမနေသွားမယ်ဆိုရင်တော့မျိုးနဲ့30နိုင်ဝက်လောက်ပဲကြာရပေါ့နော်ဒါပေမဲ့တကယ်မျိုးရကနေလာမယ်ဆိုရင်တော့ဝေးလို့ပြောမှာပေါ့ပြီးတော့လည်းအဲ့ဘက်ကတော်တော်လေး
အဲဘယ်လိုပြောမလဲဝင်ရတယ်ညီမဒီကနေသွားရင်ကိုပဲလေအဘယ်ဘက်လဲမျိုးအဲယူဆနာယူဆနာပါပြောရအောင်အဲယူဆနာဦးရင်လားယူဆနာအတူအဲယူဆနာအေးအဲအေးရနာမရောက်ခင်ညီမတို့ဘယ်ဘက်လမ်းလေးတွေချိုးဝင်သွားတယ်အဲလမ်းလေးတွေချိုးဝင်ပြအဲလမ်းတွေဝင်တော့ကို10မိနစ်လောက်ကြာတယ်အဲအဲ့ဘုံကြီးကြောင်းနောက်ဆုံးပဲပေါ့အဲနောက်မှဝင်လို့ရနေရမရှိတော့အဲလိုမျိုးဆိုပြီးတော့အဲ့မှာအထမေစားဆောင်လေးပါလေလို့လည်းလေအဲ့မှာဖုံဖုံတို့ကဝါးဆောင်လေးလောက်ထားတွေ့ရအောက်မှာကြာလဲဟိုရှေ့ကန်ကြီးပေါ့ပြောရမယ်ဆိုဒါပေမဲ့အဲ့မှာကျတော့ဟိုချင်းနေတော့ပေါ့မယ်ထင်တယ်ညီမတို့စားလေးတကယ်အရင်တော့ဟိုတနာမိရဲ့ဒါပေမဲ့လည်းတို့အခုတော့ကျောင်းလောင်ကြီးစောင့်နေရတော့တွေ့ခဲ့ရဟုတ်မပြောင်းခြင်းသေးဘူးဘယ်လိုပြောလဲအရင်မြန်တယ်လို့ခံစားရညီမအဲဒီလူညာစားလို့တာ16မပြေခင်အစားလို့တာဆိုလေအစ16ပြေခင်မို့16ပြေပြီလားဟုတ်ဘူး16ဒီဟောအော်ညီမတို့16ပြေပြီစားလို့တာပေါ့နော်16ပြေပြီ9လပိုင်းလောက်မှညီမစားလို့တာဆိုတော့16မပြေခင်စားလို့တာဆိုတော့အရင်မြန်တယ်လို့ခံစားရကိုကိုဟိုညစ်သေးချာလဲအဲအရင်ကြီးဟောမဖြစ်သေးလို့ခံစားရဟုတ်အဲရောကားကြီးမှာတော့အဲဘယ်လိုပြောမလဲပြည်အခုအစစ조사တည်းရေ조사တည်းဆိုညီမဒီကြောင်းတက်ဖက်နေဆိုတော့လေတချို့အဲ3ရှေ့မှာ3ခါလောက်ကိုညီမစကားပြောကြည့်သေးတယ်ဒါပေမဲ့အဲကြောင်းကတက်ဖက်ရေညီမဟိုရေကြာအစ်စ်မပြေတာရေဆိုတော့ညီမရုံကားကြီးကိုအဲ့မပြောမစားမပြောမပြောဆရာပြည်ညီမမရိုက်ရသေးဒါပေမဲ့ညီမအရှိမ series တည်းရိုက်ထားပါတယ်ပြီးတော့အခုလည်းနောက်ထပ်လာမယ်လာမှာလဲ series ရိုက်ဖို့ရှိပါသေးတယ်။အာအဲ့ဒါတော့ဟို17လပိုင်းတော့ဖြစ်ဖို့ညားမယ်။အဲ့ဒီနောက်ထပ်ရိုက်မယ် series ကအခုဒီအရှိမရိုက်ထား series ကတော့လာတော့မှာပါ။အခုတို့လဲ launch လုပ်နေပါပြီ။ဒါပေမဲ့ညီမပဲ series လဲဆိုတော့မပြောသေးပါဘူး။ရိုက်ဖို့ရှိလားဆိုတော့အခုဒီလာမယ် character လေးရလဲတကယ်ထူးထူးဆန်းဆန်း character လေးဆိုတော့အရင်လောက်ကြည့်ချင်းနေပြီ။အာအရှိရ character နဲ့ညီမကွဲရပေါ့။အရှက်ကရတာကြောင့်ဒီမျိုးကမဆုံရမှာကြောင့်လဲအဲ့လိုအရင်ပူဆွေးနေရတဲ့ဟာမျိုးပေါ့နော်အခုဒီကရတာကတော့စဉ်ကျတော့တခြားထွက်မလာသေးဘူးဒါပေမဲ့ညီမထင်တယ်အဲ့ဒါနဲ့တော့ညီမတူမှာမဟုတ်ဘူးအဲအဲ့တော့လဲညီမအရင်ရစ်ခုံတယ်ပေါ့နော်ပြီးတော့လဲအဲအရှိမှာလဲညီမလောက်ကြည့်ခြင်းတဲ့ကရတာလဲလောက်ခဲ့တယ်အာလောက်ခဲ့ဆိုတော့အဲ့တော့ဗီဒီယိုထဲမှာပေါ့နော်ကုခါရနဲ့ပဲ far away ဆိုတဲ့ကားလေးအဲ့ကားလေးလဲညီမဟိုတယ်လောက်မှာနော်အသံပြန်သွင်းထားတာထွက်လာတော့မယ်လဲထင်ပါရဲ့အဲ့အဲ့ထဲမှာလည်းတကယ်လူငယ်ဆန်ဆန်လေးလောက်ထားဆိုတော့ရှေ့လျှောက်မှာလည်းဘာဖြစ်ဖြစ်တော့ဘလို့ညီမအရင်ကြီးလောက်ချင်တဲ့ character ဆိုတာမျိုးတော့မရှိဘူးဒါပေမဲ့ညီမလုံးနိုင်လုံးနိုင်တဲ့လောက်ကိုအကောင်းဆုံးလောက်ချင်တယ်ပေါ့ character ပေါင်းစုံပဲဟုတ်ပြီးတော့အပိနေပြိသက်ကြီးအားလုံးကိုပြအရင်ကျေးဇူးတင်ပါတယ်အရင်လည်းချစ်လက်ချစ်ပါတယ်ပြီးတော့အများကြီးလည်းအားပေးပါအောင်ပြီးတော့လည်းပြအဲပေါ့နော်ဟိုပြိသက်တွေအားလုံးပဲဒီတင်းကျွတ်အခါသမီးရမှာပေါ့နော်အနေကင်း patience ဆိုတာ ਨੇ အဲအော်လူကြီးမိဘရေနဲ့လူကြီးမိဘရေစကားကိုနားထောင်ပြီးတော့အနေကင်ပရှင်ဆိုပြောနိုင်ကြပါစေပြီးတော့လေကိုယ့်ရဲ့အဲဘယ်လိုပြောမလဲအနေမဖြစ်အောင်ပေါ့နော်ပြောင်းဖောက်တယ်ဆိုလည်းဘာဖြစ်ဖြစ်အနေမဖြစ်အောင်ပြီးတော့ထင်းထင်းသိသိနဲ့ပြောကြပါလို့ညီမအာဆူတောင်းပြောချင်ပါတယ်ပြီးတော့လေအာဒီတည်ကျတ်အခါသမီးအဆိုညီမတို့ဗမာလူမျိုးတွေအတွက်ကတကယ်အဖို့ဖွားရေပြီးတော့မိဘရေကိုပြမထားရပါရေလေကတော့ပြောဝေချတောင်းဝင်တဲ့အခါဆိုတော့တကယ်ဒီချာချာလေးဟိုကိုမိဘတွေကိုအဲကတော့ပါပြောလဲစိတ်ချမ်းသာကြီးကိုကြီးချမ်းသာခြင်းနဲ့လဲတတိယချုပ်ခါသမီးရလေးစပြောပြည့်စုံနိုင်ပါစေလို့ညီမဆုတောင်းပေးပါရယ်ညီမအခုပြောခဲ့အထဲမှာရောအာအမအရင်တစုံတရာပါခဲ့ညီမချစ်တဲ့စိတ်နဲ့ပဲကြည်ပေးပါလို့ပြပြလဲမပြောတတ်တဲ့အကြောင်းညီမချစ်တဲ့စိတ်နဲ့ကြည်ပေးပါခလို့ပေးပါလို့ပြလဲညီမအများကြီးဆက်ချက်ပေးပါလို့အများကြီးလဲစူးစမ်းပါမယ်လို့ပြောချင်ပါတယ်